နှုတ်ပညာမူကောင်းငယ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာနှုတ်ပညာချက်ပရိသတ်များအတွက်ဒီနေ့နှုတ်ပညာမူကောင်းငယ်အစည်းအဝေးပို့ထုံးနေ့အစည်းအဝေးကိုစတင်ပြီးတော့တင်ဆက်ပေးကြပါမယ်ခင်ဗျာနှုတ်ပညာမူကောင်းငယ်အစည်းအဝေးနေပြီးတော့ပရိသတ်များအတွက်စိတ်ဝင်စားစရာဖြစ်လောက်တဲ့နှုတ်ပညာကဏ္ဍသတင်းအမျိုးစုံကိုကျွန်တော်ကနေပြီးတော့ဒီနေ့မှယူဆောင်ပြီးတော့ပရိသတ်များအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီတော့ပရိသတ်များအနေနဲ့ဆက်ပြီးတော့ကြည့်ရှုပေးပါဦးခင်ဗျာဒီနေ့အနည်းငယ်မကောင်းငယ်အစည်းအဝေးနေပြီးပရိသတ်များအတွက်တင်ဆက်ပေးသွားမယ်အကြောင်းအရာတွေကတော့ဒေသရှင်ပုပ်ပိုးရဲ့မွေးနေ့အလှမင်္ဂလာအခမ်းအနားကမြင်တွင်ရိုက်တာကျိုးရိုက်ကူးတဲ့ 528 game လို့နာမည်ပေးထားတဲ့ဗီဒီယိုဇာတ်ကားရိုက်ကူးနေမှု shoot တင် making တရုတ်ဆောင်ချစ်စရာကောင်းတဲ့ရွှေမုံရတီရဲ့မွေးနေ့မင်္ဂလာအခမ်းအနားကမြင်တွင်တရဲဆိုတာဂျူနယ်လာဟီလို့နာမည်ပေးထားတဲ့ရုပ်ရှင်ဇာတ်ကားကြီးကတော့ပွဲပေးတဲ့အခမ်းအနားဒီနေ့မှာတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနုပညာချက်ပရိသတ်များခင်ဗျာအနုပညာမူကောင်းငယ်အစည်းအဝေးရနေပြီးရောပထမဆုံးတင်ဆက်ပေးခြင်းနဲ့ပွဲခန္ဓာတစ်ခုအနေနဲ့ဒေသန်ရှင်ပူပူရဲ့ဒါမွေးနေ့အလှမင်္ဂလာအခမ်းအနားပြုလုပ်ခဲ့တဲ့မြင်ကွင်းကမဲ့ဖြစ်ပါရယ်ခင်ဗျာဒါဆိုလို့ရှိရင်တော့ဒေသန်ရှင်ပူပူအနေနဲ့သူ့ရဲ့မွေးနေ့မှာဘယ်လိုမျိုးစိတ်ဝင်စားဖွယ်အကြောင်းအရာတွေနဲ့ကျင်းပပြုလုပ်ခဲ့တယ်လဲနောက်ပြီးဒေသန်ရှင်ပူပူရဲ့မွေးနေ့ကရောဘယ်လိုမျိုးပရိသတ်များအတွက်စိတ်ဝင်စားစရာကောင်းနေမလဲပူပူရဲ့ fan အနေနဲ့လည်းဒီပွဲခန္ဓာမြင်ကွင်းတွေကိုပြန်ပြီးကြည့်ကြင်ကြားလိမ့်မယ်လို့ထင်ပါရယ်ခင်ဗျာဒီတော့ဒေသန်ရှင်ပူပူရဲ့မွေးနေ့အလှမင်္ဂလာအခမ်းအနားကမြင်ကွင်းတွေကိုနုပညာမူကောင်းငယ်စီစဉ်ရနေပြီးတော့ပြန်လည်ပြီးတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာကျွန်တော်အနုပညာချက်ပရိသတ်များအတွက်ဒီကနေ့မှာတော့တေးသန့်ရှင်ပူပူရဲ့မွေးနေ့အလှမင်္ဂလာနဲ့ပတ်သက်တဲ့အခမ်းအနားကိုတင်ဆက်ပေးကြပါရစေ။မီလာ16ရက်နေ့ရာဆိုရင်တော့တေးသန့်ရှင်ပူပူရဲ့အသက်26နှစ်တိတိပြည့်တဲ့နေ့လည်းဖြစ်ပါတယ်။ဒီနေ့ရဲ့မွေးနေ့အလှမင်္ဂလာအနေနဲ့ကတော့တေးသန့်ရှင်ပူပူဟာဆိုရင်ရှေးမြိုင်သီရိစာတင်တိုင်းမှာနေစွန်းဆက်ကပ်ပြီးတော့လှူဒန်းသွားမှာဖြစ်တယ်လို့သိရပါရစေ။ဒါကြောင့်မို့လို့တေးသန့်ရှင်ပူပူရဲ့ပရိသတ်များအားလုံးလည်းထပ်တူဝမ်းသာပီတိဖြစ်စေနိုင်မှုအတွက်တင်ဆက်ပေးကြပါရစေ။ပရိသတ်များအားလုံးကဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်ရှင်အလှအမြဲလို့ဖြစ်ပါတယ်ဒီတစ်ခါကျတော့ဘောနော်မက်ဆန်နေမြင့်လေဗောနော်မက်ဒီဒီရဲ့အမေရဗောနော်ဒီရှင်မန်တီတီကျောင်းမှာလှပါတဲ့ဟိုဗောနော်ဒီမှာလဲဟိုလှကျင်နေဗောနော်တမိဘမအလှလို့ရင်ကောင်းမလဲဆိုတော့ဒီရှင်မြိုင်တီတီမက်ဒလာရှင်ကျောင်းလေးမှာအလှလှဖို့ဗောနော်မက်ဒီဒီရဲ့အမေရအကြံဉာဏ်ပေးရဗောနော်ပြီးတော့အဆောက်ဆုံးမက်ဒီဒီအမေပဲကူညီပေးရပါသူအဆောက်ဆုံးအားလုံးဟိုပူစရာမလိုအောင်ဗောနော်ဒီလိုပြီးပါတယ်အားနဲ့ဒီကျောင်းလေးမှာထိဖြစ်တာပါဟုတ်နောက်ပြီးတော့ VV ကလည်းအလှတန်းနေနေဗောနော်ကူညီပံ့ပိုးပေးရဗောဟုတ်မတော်ပါရဲ့ပျော်လဲပျော်တယ်ဘာကြောင့်လဲဆိုတော့ပိုစေတနာ၃တန်နဲ့ပေါ့နော်ဟိုလှူတယ်ပေါ့နော်ပိုမလှူခင်တော့လည်းဒီငါလှူခြင်းနဲ့ဆိုတော့ဟိုစေတနာလေးပေါ့လှူတော့လှူခွင့်ရတဲ့အချိန်မှာလဲဝမ်းသာပီတိဖြစ်တယ်နောက်ပြီးတော့ပေါ့နော်ဟိုလှူပြီးသွားတဲ့အချိန်မှာလဲဘာပြီးတော့ဟိုထပ်ပြီးတော့ဝမ်းသာပီတိဖြစ်နေဦးမှာပဲဘာပြီးတော့ဟိုဒီလိုမျိုးပေါ့နော်ဟိုလှူခွင့်ရတယ်ဆိုတော့တခါလှူတိုင်းဘာသာရေးဟိုဘာသာတရားပေါ့နော်ဘာသာရေးကိုပို့ပြီးလှုပ်ရမယ်တခါလှူတိုင်းကုသိုလ်ရေးကိုပို့လှုပ်ရမယ်ဆိုတော့အတိတ်တရားကိုပို့ပြီးတိုးလာရယ်ပေါ့နော်ဟုတ်အဲ့ဒါပီတိလည်းဖြစ်ပါတယ်ဟုတ်